ပြိုလိုက်ဆိုင်ကိုကြည့်ရှုနေကြတဲ့ပြည်တွင်းပြည်ပေါ်မှာရဟန်းရှင်လူပြည်သူအားလုံးကံကောင်းကြပါစေလူရဆန္ဒပြည့်ဝကြပါစေဘေးရမှန်သမျှကင်းကြပါစေလို့ပြိုလိုက်ဆိုင်မိသားစုနဲ့အတူဆုတောင်းမေတ္တာပို့ရပါတယ်ဆောင်းရံရှောင်းရံလေးတွေကိုကံကြမ္မာပညာရဖြစ်ဟောပြပြီးတာဖြစ်ပါတယ်မေတ္တာရာသီဘွားဆိုတာမတ်လ27နဲ့AP 20ကြားမှာမွေးဖွားသူတွေဖြစ်ပါတယ်ဒီရာသီဘွားတွေဟာအပြောင်းအလဲများသောအချိန်မှာကောင်းသောအပြောင်းအလဲတွေနဲ့တူပွားခြင်းတွေဖြစ်ပြီးရဝေးနယ်ကြားလူမျိုးကြားကိစ္စများပတ်သက်ဆက်နွယ်ပေါ်ပေါက်လာမယ်လောက်ကရမယ်အောင်မြင်မယ်ပညာရေးနဲ့ပတ်သက်တာတွေဘာသာရေးနဲ့ပတ်သက်တာတွေအကျိုးများမယ်ဝန်ထမ်းတွေအပြောင်းရွှေ့များမယ်လက်ဝဲရန်နာတွေထွက်တတ်တယ်ဆက်ပစ္စည်းတွေပြတ်တတ်တယ်တစ်ဖက်မှာလည်းပဲစီဘာဥစ္စာရေနာနဲ့အလူမင်္ဂလာတာသမီအချီရေဘာသာရေးနှလုံးသားကိစ္စများတာယာလှပတဲ့အချိန်ဖြစ်တယ်။ကိုယ်ကြောင့်မဟုတ်တဲ့ပြဿနာများနဲ့တဘာဝပြီးပတ်ဝန်းကျင်ဆူညာပူညာလောကဓာတ်တော့နည်းနည်းရှိတယ်။အရာခတ်သိမ်းကန့်ကောင်းခြင်းတော့ဒီကာလမှာအဖြူရောင်လေးတွေအပြာရောင်လေးတွေနဲ့ပန်းရောင်မိကပ်ရောင်လေးတွေအနုလေးတွေဖွင့်ပြီးပါပေးကလေးငယ်လေးများပခုံးနှစ်ဖက်ဥကောင်းသပင်လက်နှစ်ဖက်ကိုရေမွေးပက်ပြန်ပေးပါယောက်ျားလေးများဘဲသွားသွားဘဲလာလာချောကလက်ထည့်သွားပါကော်ဖီမစ်တထုပ်ထည့်သွားပါထီထိုးကျင်တဲ့လူများနှစ်တုံညာခွန်ပတ်လည်ထိုးပါအရာရာကံကောင်းမှုဒီရက်တတဘတ်မှာတော့လောကဝိတုလောကဝိတုလောကဝိတုတနေ့ပရိစေပါစိတ်ပါမဖြစ်မနေငွေလူကျင်တဲ့လူများဆိုင်ကလေးတဲမှာငွေ1000တန်း5000တန်း1000တန်းကိုနိုင်တယ်လို့ပေါ့ဖြစ်နိုင်တော့4 5000ဘူးလောက်ထက်ပြီးအဲ့ဆိုင်ကလေးတွေကိုလူသူရုပ်တရက်တွေ့မဲ့နေရာမျိုးတွေမှာချထားပန်းတကူပြစ်တယ်လို့ပေါ့အဲ့ဒါလူအရင်လှုပ်လိုက်မိမိအတွက်ငွေတွေရက်ဆက်မျက်နှာဝင်လာလိမ့်မယ်လက်တွေ့လှုပ်ကြည့်လိုက်မေတ္တာရာသီဘွားတွေနှစ်သိမ့်တဲ့သူကံကောင်းညာကောင်းလူရာဆန္ဒပြည့်စုံကြပါသည်